那条路，那问别人是吧？别，喏，都是当里呀里，啥出来的呀？那问出来的，一面来的 ，OK， 这个多少吧？你那话说，这个弟弟出来的，这边给伢哪里？哦，找马苏嘞，古苏嘞，伊马嘞弟，爱弟六苏嘞，马嘞马嘞弟弟出来的，爱弟六苏不了，弟弟出来哪里呀？不喏，啊，古你马嘞年纪嘞长，出来的当里呀里，这个是呢，有啥来的？好，这个爸妈别表露。没想啊，啊别，千万没想啊，
မှန်ကန်စွာချိုးသားစွာလှပစွာတည်ဆုံနိုင်တဲ့အတွက်အတွက်ကြောင့်အမတ်တွေမြိုင်ပြီးမှာပါကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါမေတ္တာတရားထုံမွန်းနေဒီသင်းလေးကိုကြက်တည်ရေရှိစွာချိုးမြင်စွာတည်ဆုံသွားနိုင်တယ်မနေကြီးဒီအပတ်ဆိုတာအကောင်းဆုံးလို့တော့ကျွန်တော်လေးပါတယ်မှာအကောင်းဆုံးလို့တော့ကျွန်တော်စိတ်ထဲမှာခံစားရပါတယ်ကျေးဇူးတင်ပါတယ်ရှင်ရှောက်တော့လေအောင်မြင်ပါစေဆက်လက်ပြီးတော့ဟုတ်ကဲ့ပြီးနေစနေပြပါစီရှင်ဟုတ်ကဲ့ပါကိုကြီးကျေးဇူးအထူးပဲတင်ပါတယ်ဗျာမလဲလားသူ့အတန်လေးနဲ့ရိုးရိုးလေးနဲ့မြန်မာပြည်မြန်မာတန်ဘက်ကပါအောင်ဆိုတယ်ဟုတ်ကဲ့ဒီမှာနေကြီးဆိုတာကနည်းနည်းချွတ်ချွတ်နဲ့နဲ့လေးဟုတ်ရေဘကအဲ့ဒီ version ယူတာကိုရေဘကဝင် version ယူရဆိုတော့အဲ့လိုမြန်မာဒီလဲလဲရဲ့တက်သူလဲလဲရဲ့ဆိုဆိုတော့မတူဘူးဟုတ်ကဲ့ရှင်အဲ့ဒါသိထားမိတယ်သို့တော့မတူတဲ့အတွက်သူကမူရင်းဆိုတော့တူအောင်ဆိုတဲ့ပြိုင်ဖို့ကမဟုတ်တာပဲဟုတ်ကဲ့ဟုတ်လားကိုယ့်အကိုနိုင်တဲ့ဟိုတန်းအာတန်လည်းဟန်နေဆိုတာပဲအဲ့တော့တချို့နယ်လေးချွဲတယ်နှွဲတယ်အဲ့ဒါကွက်တီပဲကောင်းတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ဟိုပြန်ခဲ့တဲ့အချိန်မှာဒီသချင်းနဲ့အလိုက်ဆုံးလို့ထင်တယ်ဟုတ်ကဲ့ရှင်ကျေးဇူးတင်ပါကောင်းပါတယ်ကိုယ်ကောင်းပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကြည့်ရတယ်ပါလေခင်ဗျာโอเคအဲ့တော့မင်းညီမလေးဟုတ်အဲ့လိုအဆိုးကောင်းတယ်လို့အမှတ်ကောဘယ်လောက်ရမလဲဆိုတာမကြည့်ရင်လားကြည့်ရှင်ပါရှင်ကြည့်ရင်လေဒီပဲကြွပါဗျာโอเคတို့ကြည့်မယ်โอเคโอเคဒီပဲကြွပါဗျာโอเคတရားနဲ့မှ15မှတ်ရပါတယ်နော်ကဲအဲ့တော့မသမီးဖိုင်နယ်ထိရောက်အောင်တက်လှမ်းနိုင်ပါစေလို့ဆုတောင်းပေးပါတယ်ဗျာဟုတ်ပေးတဲ့ဆုနဲ့ပြေပါစေဟုတ်ပါပြီဗျာကဲအဲ့တော့အားကြီးလို့ရပါပြီခင်ဗျာ